အားလုံးမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဝေမင်းအရေးသားထားတဲ့ Lefnitin တန်ဟိတ်နဲ့လူဆိုးကြီးမိုးမောင်ဆွေဇာတ်လမ်းလေးရဲ့ဒုတိယပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဘဝမှာမျောလင်ထားတဲ့အကြောင်းအရာတွေကဖြစ်လာဖို့ခဲရင်ပေမဲ့မျောလင်မထားတဲ့အကြောင်းအရာတွေကတော့ဖြစ်တယ်လာတယ်ကံကြမ္မာရဟတ်ပမာလည်းပတ်တဲ့သဘောရှိကြအောင်တခြားသူတွေအနေနဲ့ရှုံချင်မှယုံမယ်ဖြစ်ပေမဲ့တော့မိုးမောင်အဖို့တော့အကျွေးမဲ့ယုံကြည်မိတယ်မိုးမောင်ရဲ့ဖခင်ဦးတောင်ဝေကနမကြီးဝါကွန်တထေးတရာဖခင်ရမိထီလာနေတဲ့ကျော်ကထွက်သမျှဝါကွန်တွေရဲ့တဝက်ခံကိုအမြဲတမ်းဝယ်ယူပြီးသုံးဖို့တပေါ်ကိုအခြားနေရောကြောင်ချတပေမဲ့ကြံသုံးဖို့နှစ်ပေါ်ကိုရောင်းရီစောက်ပြီးတော့လောင်ထားလေးရှိတယ်ဖခင်ဦးတောင်ဝေကပတ်စံရှိသလားအလူအတန်းလက်ရရောသူဖြစ်လျာရွာမာရင်မကနီအနာရွာပါဖခင်ကိုတိကြတယ်တကူတော့ညရတီမှာတော့မိုးမောင်တို့ရွာကြီးမှာအကုတ္တဝင်ခဲ့တယ်။ရွာမြောင်ပိုင်းကထမ်းပါရှင်ဥပအောင်တရာဝန်ရောကဖြစ်ပြီးချက်ချင်းတည်ဆုံသွားတယ်။ရွာသူရွာသားတွေလည်းဥပအောင်ရွာပြန်တုတ်တံမှာချက်ချင်းတချို့ကြတယ်။သို့တော့အသိဉာဏ်နဲ့တိုးသူတောင်သားတွေဖြစ်တဲ့အလျာကူးဆက်တဲ့ရောဂါမှမသိပဲခက်ပေါ့ပေါ့နေလေရမကြမီမှာကူးဆက်လေတော့တယ်။တရက်ထဲ3လရောက်တည်ဆုံတဲ့အခါအားလုံးမျက်လုံးပြူရတော့တယ်။ရွာရှိဆေးစရာတဲ့အပြင်အနီးအနားရွာဆေးစရာတွေပါပင့်ကုပဲမဲ့ဘလို့မှကဲတင်ခြင်းမရှိခဲ့ဒုတိယမြောက်နေ့မှာမိုးမောင်ရဲ့ဖခင်ဦးတော်ဝေတရာအနှိမ့်ဆောင်ရောက်ခဲ့တယ်ဘဝရဲ့ကင်ကြမ္မာထူးဆန်းလာတယ်ဖခင်သေပြီးရက်လည်တဲ့နေ့မှာမိခင်ကလည်းရဟန်းတန်ဃာတွေစွန့်ကပ်ပြီးတော့ရှည်စက်ချအမျှဝေခဲ့ထိုညမှာညောင်းလင့်မထားတဲ့အရာတွေဖြစ်လာတယ်ဖခင်ဤပိုင်နဲ့ဝါကွန်ကိုတော်နဲ့မီးလောင်ကျွမ်းလေရတယ်ဘီလိုလောင်ကျွမ်းလဲဆိုတော့မသိဝါကုန်းတွေကမိလာမို့အကောင်းဆုံးလောက်စားရဖြစ်လေရတရွာလုံးရှိလူအကုန်ထွက်ငိမ့်ပေမဲ့ဘလို့မှမနိုင်ခဲ့မိုးမောင်နဲ့မိခင်ကြီးထော်ခွက်လဲဘာမှမယူနိုင်တော့ပဲအိမ်ပေါ်ကနေစင်ပြေခဲ့ရတယ်အုပ်ဝေကောင်းလာတယ်ဒီလောက်ကြောက်မဖွယ်လောင်ချမ်းတဲ့မိရကိုရောင်နဲ့အိမ်ယူဝါမြို့ပြရဲ့အခါမှာချက်ချင်းငိမ့်သွားခဲ့တယ်တခြားအိမ်တဲ့အိမ်ရောမှကူးဆက်ခြင်းမရှိခဲ့ဒီထက်ပိုပြီးတော့ထူးဆန်းတာဝါကုန်းကိုရောင်ရင်းနဲ့အိမ်ယူမိလောက်ခံရပြီးတော့တရွာလုံးကူးဆက်ဖြစ်ပေါ်နေတဲ့ဝမ်ယောဂကရတိပြက်ပျောက်ွယ်သွားလေရဲ့ရွာသူရွာသားတွေအဖို့ကာလာဝမ်ယောဂကြီးပပျောက်သွားတာကြောင့်ဝမ်းတာနေပြီမဲ့မိုးမောင်တို့သားမိမှာနေစရာမရှိတော့တာချက်ချင်းစင်းရဲမွေးတည်ခဲ့ရတယ်။အဲ့တော့ကမိုးမောင်ရဲ့အသက်မှာ9နှစ်ပဲရှိသေးလေရဘလို့မှမတက်နိုင်။အမေညီမဝင်ခွဲအိမ်မှာကပ်ပြီးရောနေရတယ်။သို့တော့မိုးမောင်ရဲ့မိခင်တော်ကဖခင်ကြီးအစိမ့်နဲ့မမျော်လင့်မဲ့ကြုံလိုက်ရတယ်။လောကတန်တရားရဲ့ရှိုက်ပုံမှုတန်တွေကြောင့်အဲ့ရမှာဘုံဘုံလဲလျော်တယ်။တလခန့်စိတ်ဝေဒနာကိုခံစားရပြီးမိခင်ရလူလောကနဲ့ထွက်ခွာသွားလျော်တယ်။အသက်9နှစ်ပဲရှိသေးတဲ့မိုးမောင်တယောက်လူလောကမှာကြံရိပ်ခဲ့ရတယ်။မွေဖွားတဲ့အချိန်မှာထူးထူးခြားခြားမိုးမောင်ကြီးကြနေရအကြောင်းပြုပြီးတော့ဖခင်ကိုယ်တိုင်မိုးမောင်လို့မိန့်ခေါ်ခဲ့တာဖြစ်လျက်မိုးမောင်ကတ်နေရတဲ့အမေညမဝင်ခွဲတော်သူကမိုးမောင်အပေါ်ကောင်းမိမဲ့အတော်ရဲ့ယောက်ျားနဲ့အတော်ရဲ့သားဖြစ်သူကတော့လူလားပုံမရအတော်ရဲ့သားအောင်ပွားကအကိုဝင်းခွဲတယောက်ဖြစ်ပေမဲ့မိုးမောင်အမျိုးမျိုးခိုင်းပြီးတော့နှိမ့်ဆက်တယ်နှိမ့်စင်တဲ့အမြအောင်ပွားရဲ့နှိမ့်ဆက်တာကိုခံနေလျာတနည်းတခြားစိတ်ကုံလာလျော်တယ်သို့တော့ဘယ်လိုလုပ်ရမယ်မသိရကြပေပြီးခံနေရတော့တယ်နောက်ဆုံးမှာတော့အောင်ပွားရဲ့ညှင်းဘက်အနိုင်ကျင့်မှုဘလို့မှမခံနိုင်တော့တဲ့အတွက်အတော်အင်အားထွက်သွားဖို့ဆုံးဖြတ်လိုက်ရတယ်ထို့နောက်မိုးမောင်ရဲ့ခြေလမ်းတွေကစာပို့ရထားရဲ့လေးရှိရဲ့ပူတာယုံလေးစီရောဥတီလိုက်မိရောတယ်။တပူတာကြီးတပူတာဆက်ရောက်ခဲ့တဲ့ရထားကြီးပေါ်မှာစင်းသူဟာစင်းတက်သူဟာတက်ရထားဟာဖဲ့ရက်ကိုခုံမောင်းနေအောင်မတိခဲ့မိုးမောင်ရဲ့စိတ်ထဲမှာအတော်ဝင်ခွဲအိမ်မှာစပီးရောမနေရရိုးပဲတည်နေလေရောတယ်။တပူတာဝင်တပူတာထွက်နဲ့ခုံမောင်းလာတဲ့စာပို့ရထားကြီးကငါးပူတာခံရောက်တဲ့အခါမှာလက်မစစ်သူတွေတက်လာတယ်။မိုးမောင်လည်းတခါမှရထားစီးပူးခြင်းမရှိရကြငေးကြည့်နေရတယ်။ဟေးခလေးမင်းလက်မရောလက်မစစ်တယောက်ကမိုးမောင်မေးတယ်။ဘာလဲမလဲကျုံးမှာဘာလဲမှမပါဘူးဗျ။ဟဲ့ရထားစီးရဆိုလက်မဝင်မှာစီးရတာကွာအလကားမစီးရအောင်မင်းတန်ငွေဆောင်ရမယ်။တန်ငွေဟုတ်လားဟိုကျွန်တော်မှလည်းပတ်စံနဲ့တူတာဆိုလို့ကိုကိုရထားမပါပါဘူးဗျာ။ဟာဒါဆိုရင်တော့ခတ်တာပဲမင်းဘယ်ရက်တက်လာလဲ။ဟန်စာဒါဆိုရင်ဖမ်းရတော့မှာပဲ။မင်းအဖမ်းခံရမကြောက်လားမကြောက်ပါဘူးဖမ်းပါကျုပ်ကဘာမှမဟုတ်ပါဘူးကြောက်တာဖြစ်ချင်ရဖြစ်ဆိုပြီးတော့ကျုပ်စိတ်ကတွေးထားလို့ပါဒါဆိုရင်မင်းဘယ်အထိသွားမှာလဲမသိဘူးဗျ
ที่จะทำให้ตัวนี้สวยไม่ติดนะมันติดอยู่ทุกข้าวแบบไม่เนี่ยไหมมูมาเรื่องอะไรพี่ยังรู้ไหมมูมาพี่มามูมาเป็นตัวอะไรสิมาไม่เล่นมาแก่ทางกันวะช่วยตั้งแต่เป็นในลุยอะที่มาเล่นมาสิที่ลูกบ้าขมยาที่เขาเลี้ยงตัวเล่นมาเขาแทนใจอ่ะจะนอนปีบ้าไหมที่เขาเลี้ยงมาพี่มาเนี่ยถ้าสวยนอนปีอะบ่ปะทุลุยเนาตัวไปพี่ป้ายเลยทุลุยจะตั้งแต่หัวจูทุบไปเลยจ้ะเล่นมาสิเลยจีน่าตัวเลยอ่ะไม่กังวลเลยมูมาน้องกูมีว่าอะไรมาป่าไปเนี่ยจะทำสิเนี่ยจ้าล่ะลูกเล่นมาสิอย่าเปลี่ยนเลยเจ้ามาอย่าท้าทุกทุกสิบมีบ้ามาชิวพี่เฮ้แล้วแม่สิกาเปลี่ยนตัวเขาจะเปลี่ยนเป็นกบพี่อ่ะอัชชาด้วยอุตวาลีอ่ะเหรอโมมาลาตีน่าคุณน่ะแล้วแม่ข้าใส่ไปเลยเดี๋ยวลุยอ่ะไม่มามีบ้าไม่ชิวล่ะไม่เอากูไปอุตวามาเลยเจ้ามันตีบ่าวอุ้ยที่อย่าท้ายังกงอุตวามากกว่าหัวมาสวยมิวชิล่ะยังกงสวยกูมาจับบุระอุ้ยท่าทายังกงสวยชัวร์อีเบล่ะมิวจีกว่าชัวร์มาหอบผู้จะเข้ามามีอะไรไหมเป็นไอตัวมันเลยถ้าแต่ไม่เอาบัพเพิลที่เท่าแต่สี่อย่างเลยจู่ก็มีบาริตีกันเนาะทั่วเอ็มันยาราบยาทั่วยาวจานเนตามันนี่สิจิ้งเลยเอาบัวตีไปอย่างนี้นะอะไรเนี่ยยาวเชียงยาวสุดยาวที่เท่าบอกตั้งหลายล่ะเกมมูมาไม่มาปูเนี่ยงานอะไรแค่งานยังกูมานี่ยาปีอ่ะไม่เอางานสายบาริตีไปไหมไม่บ้ามันไม่สายตีมาละชอบที่ทั่วกูพีซ่าสิ่งที่ไม่เนี่ยจะตากว่าเอาว่าตาสามมูมาโมมาเลยไปซาซาเนี่ยซาลีอ่ะเลยพี่อาลุยอะโมมาอุดเลยอูจิอุดเลยจีบีอูจิอุดชิมุสกาสุจาบีอ่ะตารุขอจ่ายลุเลโมมาท่ายังก็ยาวปีโมมาลุเลท่าไรเดชะท่าด้วยโมมาปาลายคีเดรียตุเรียปิซิโอติงจ้าเซจาเนลุลุยอยาพิลาโรเลยฮะปูรายงยาเลยจีบาลาอุยอะเอ๋บอกว่าท่ายังก็ลีกว่ายังก็จะมีจีกว่าเขาไม่เปล่าจู่ๆอยากถอดจีไม่ปมไหมเล่นช้าบ้าละผู้ดาวเปลี่ยนไปยาวใจขามาอุยาเล่นช้าแต่มาอาลาลุ่มเองอาบ่ายไปปุ๊บยามเลยกันนอเลี้ยตียาเดินแล้วจับป่ะอุจิยามูมาเอียนตัดเสบีมาตูดัดเลยอัฐปันสวยแล้วพี่เปียลูโอยงแล้วสวยตัวไปกันนอเลี้ยหุ่นเกลี่ยชอบปีเยาะอุจิยาสินเนขามามูมาเลยไล่เสียเลยกูรู้มีปัญหาอยากพูดวิสัยชัวร์เปล่าหรอหนูจะยังไม่อยากพูดอ่ะตัวมูปีน่าเองนัทเองลงแนวอุจิอาเวนวาเลียมูมาเลยนักการไล่เองยังไงบัลลาเช่นนี่ก็เห็นเนาะก็หมายกูมีตาสิ่งที่เขาตัวจะว่าเนาะจะลาเราเน้นจะว่าไปจะสู้บัลลาเช่นจู่มาถ่ายกูเนี่ยรู้จริงแต่เราไม่ยากเราเน้นรีสาวนายไอ้ที่เขาเรียกมูมาเนี่ยมีบ้านไม่ใช่หรออ่ะทอไอ้มาเนี่ยเราอกูวิ่งเวียนนิสเตสูบเองท่านไอ้หมูหมาพี่เชียร์พี่สูบอยู่เช้าบอกจะไหลลาร้ากว่าเช้าบอกมาเล่นมาสิกาเพิ่มเลือดท่านเองจู่ก็ขอลาเกล้าจู่ดูมาเลยตาตาไม่มาไม่ใช่อ่ะตีอ่ะหมูหมาเว้ยมือซ่าจ้าร้าบอกกองตาเว้ยกูมีตาเห็นฉันรู้จู่ดูด้วยซีบีมีอยู่ยาร้าบอกจ้ะทำไมดีขึ้นเนี่ยแม่หมูหมาสุดหรอขอรู้ติมกางเทนเองเอ็งอะไรรู้ด้วยมีตาเว้ยทีหลังตู้เนี่ยแม่ลีเล่มาเปล่ามามูลูไปขอรับบ่แกมามูเบี้ยกูเชื่อสาบีอ๋องารุ่นเลี้ยมยายตาพี่ตัวบีจีนี่ยล่ะจีนี่บาบีอุยเย่จู่กูเล็กแค่ไหนหอยจีรอเลยจู่แค่ไหนเปล่ามามูชัวมานี่อ๋อสาเล่เปลี่ยนยาจะแค่ล่ะจะเข้ามาเต็มมือเปล่าภาษามาเลยไม่ตบูจู่ได้ด่าน้อยเจ้านายน้อยเล่นในยี่สิบได้ด่าน้อยสัตว์เส้นนายไปตัดอ่ะไอ้บอกว่าตูดีมานี่ลูกตัวลิ้นตาจ้าบีสมะลูกพี่น้องเสียงไม่จังปุ๊บยามาบ่ที่ลูกเนี่ยมูมาชาวล่างแค่นี้เองนะเชิงกูมาตาจ้าลาเลียมุ้ยซาพากันอุ้มยูตาแล้วสวยขวาวไปพงจิลูทายเดียวพี่เลยลูกพี่น้องเสียงไม่จังมาไล่อเปลี่ยเสียงไม่จังมางานนี่เนี่ยเขามาพากันอุ้มยูตาแจ้งเจ้าเปลี่ยนทายเสียงไม่จังมาซาลายาลาเปลี่ยนไปแจ้งเจ้ามาไม่เปลี่ยนถ้าเจ้าแจ้งเจ้ามาจะนี่เปลี่ยนน้ำมันเดียวไปพากันอยู่เปลี่ยนไปเจ้าทายเลยพากันเลยลูกพี่ยอยเนี่ยมูมาตู้ยกโกยงก็เวลงมาลูกกวางเวพี่ไล่เดกงเตยตะบอตะบาวายาเนี่ยเตะขาเลยเนี่ยชงเนี่ยขาเลยชงเนี่ยตู้ต่ออุ้มยูตามาชงตีพี่สีเนี่ยตีพี่สีเนี่ยเปียงหนีนายนาวทูเซ่สอดตุยยาเลยอภิ
ဒီတစ်ခေါက်ဆန်ဝီချုံးတာမနေဘူးဗျအဲ့ဒီအတွက်စိတ်မကောင်းမဖြစ်ဘူးလားဒီမန်ငါတာမောင်မောအဖေကကွန်ကူရဲ့အလုပ်ကိုနည်းနည်းမှစိတ်ဝင်စားတာမဟုတ်ဘူးစွန့်စွန့်စားလုပ်ရတဲ့အလုပ်တွေကိုပျော်ပိုက်တာအခုလိုကုန်တယ်တယောက်လုပ်နေတာလူတွေအမြင်ကောင်းအောင်လုပ်နေရပါအဖေတကယ်လုပ်နေတာကုန်တယ်မဟုတ်ဘူးမောင်မိုးရဲ့ကျွန်တော်နားမလဲဘူးအဖေအဖေအလုပ်ကိုငါသားတည်တည်နဲ့အရွယ်ရောက်ပြီလို့အဖေထင်လို့ဖွင့်ပြောတော့မယ်ဒါအောင်မင်းအမေကမသိခဲ့ဘူးယောက်ျားဆိုတာအဲ့လိုလို့ဝနိုင်မှာယောက်ျားကောင်းกว่าဒါထက်မင်းအသက်ဘယ်လောက်ရှိပြီလဲ20ပြည့်သွားပြီဒါဆိုရင်ဖွင့်ပြောရမှာပေါ့ဒီနေ့မွေးစားဖခင်ဦးမျိုးသားသူ့ရဲ့စာကြည့်ခံနဲ့ခေါ်သွားပြီတကားပိတ်လိုက်တယ်ထိုနေ့ကမွေးစားမိခင်ဒေါ်လာရှင်ကသူ့ရဲ့ဆွေမျိုးတယောက်အလိုသွားလျာအိမ်မှာဖခင်နဲ့မိုးမောင်းမရှိရဖခင်ရစာကြည့်ခံနဲ့ကတသားတတားကိုဖွင့်ပြီးအထက်ကတော့ကလောက်မောင်းများစွာထုတ်ယူပြီးတော့တော့ကလောက်တွေရဲ့ပြုလုပ်တိစောက်ထားပုံသင်ပေးလေရပြီးတော့တန်ချောင်းရှိရှိလေးတစ်ချောင်းပလာရအသေးလေးနဲ့လူတလူပြုပြင်ပြီးပိတ်ထားတော့ကလောက်တွေကိုဖွင့်ပြတယ်ဒီလောက်တော့တော်တာပဲเนาะအဖေတော်တာတော့ပြောမနေတော့မှာမို့ရင်ဒီတော့ဆိုရင်ဒီရန်ကုန်မှာတော့မရှိရင်ကီးယူခဲ့လို့တော့ပြောစမှတ်ပြရတာကွာအင်္ဂလိပ်လိုတော့ကီးလို့ခေါ်ရမလားတော့မရှိလဲမစ္စတာကီးပါလားဖြစ်ပါလေလို့ပြောတဲ့သဘောပေါ့အဖေကအဲ့မစ္စတာကီးရဲ့တပည့်ရင်မယ်လူလေးရဲ့ဟုတ်တယ်အဖေစနစ်သားမှာမင်းလိုပဲအဖေရောအမေရောဆုံးသွားတော့အတော်ကြီးဦးလေးရဲ့အိမ်မှာလဲပင်နေခဲ့ရတာဒါကြောင့်ရထားပေါ်မှာမင်းကိုတွေ့တော့နားလေဒါကြောင့်တခါလေးခေါ်လာတာဒါနဲ့နေပေါင်းအဖေရဲ့ဖေကဘလို့ဖြစ်ပြီးတော့ပန်ချပီးစုရောက်သွားတာလေအမီးအဖမရှိရလို့ဆိုတော့ဟိုအလုံးမှာဝင်ကတ်လို့ရဒီအလုံးမှာဝင်ကတ်လို့ရနဲ့ခြာလက်ပက်လဲနေတာပေါ့ဒီလိုနဲ့အလုပ်တွေမှာသူများခိုင်းတာကိုလုပ်နေရတယ်မစ္စတာကီးရဲ့တောကလောက်ဆိုင်ကိုရောက်သွားတာပေါ့မစ္စတာကီးကတောတလောက်မျိုးစုံရောင်းလဲရပြင်လဲပြင်နေလေအဖေကသူတောပြင်နေနေရာမှာဝင်လို့ရတာအဲ့တော့ကအဖေအသက်က12နှစ်13နှစ်လောက်ပဲရှိသေးတာပေါ့သူစီမှာအလုပ်လုပ်တဲ့အချိန်ကလေးကမစ္စတာကီးကအဖေကိုတိတ်ချတာကွာအဖေနာမည်မျိုးသားဆိုတာပြီးအောင်မခေါ်တတ်တော့မျိုးသားမျိုးသားလို့ခေါ်တာပြီးတော့တောကလောက်တွေရဲ့လိုဝှက်ချက်တွေကိုတင်ပေးတယ်မိခင်တတအမျိုးမျိုးလည်းဖွင့်တတ်ပိတ်တတ်အောင်တင်ပေးတယ်ကိုကုံပြောရရင်တော့Mr. Key ကသူ့ရဲ့ပညာရောဆရာစားမချမ်းမဲ့အကုန်ပေးလိုက်တာ။တညာ Mr. Key တာမွေကိုအပြန်မှာလမ်းကနေလူစိုးသုံးယောက်ဖမ်းသွားတယ်။ပြီးတော့ပန်ဆိုရံအင်္ဂလိပ်ပန်ပန်တကုတ်ကိုဖောက်ခိုင်းတယ်။တနက်နဲ့တိတ်ပြီးခိုင်းတာဆိုတော့အဖေဆရာလည်းဖောက်ပေးရတာပေါ့။ဖမ်းပွင့်သွားတော့လူစိုးရံငွေတွေယူသွားပြီးတော့ Mr. Key ကိုတတိမြောက်လို့ပြေခဲ့ကြတာ။ပလိတ်တွေရောက်လာတော့ Mr. Key ကိုဖမ်းတော့တာပေါ့။ဒီလိုနဲ့အမှုတွေဖြစ်ပြီးတော့ရှင်းလို့မရတော့ပဲနောက်ဆုံးထောင်ကျတော့တာပေါ့။အဲ့တော့အဖေတော်မှပလေးစစ်တာခံခဲ့ရသေးတာအဖေဆရာဘလောက်ယူသွားတယ်ဆိုတော့အဖေအသိဆုံးပဲလေဒါပေမဲ့ဘာမှမတတ်နိုင်ခဲ့ဘူးကွယ်နေပေါင်းအဖေကအဲ့ဒီနောက်မစ္စတာကီရောဘာဖြစ်သွားလဲထောင်ထဲမှာပဲတည်သွားတယ်လို့လေဖေကုံတယ်လုတ်တယ်ဆိုတာဟန်ပြလုတ်တာတကယ်ကမြင်မှပြီးအနှံ့သွားပြီးစိတ်တိုင်းကျဖောက်ထင်းဝိဇ္ဇာလုံနေရကွာဒီနေ့ဒီအဖေမှာဘာအန်ဒီရဲမှမရှိတယ်လို့လူစော်ကလည်းမခံခဲ့ရအောင်ဖေကိုယ်ကပြောလို့သာယုံရတာမဟုတ်ရင်တော့ဘလို့မှယုံလို့ရမှာမဟုတ်ဘူးမင်းတို့ဒီအကြောင်းတွေပြောတာအခြားကြောင့်မဟုတ်ဘူးမောင်မိုးရဲ့မစ္စတာကီးရဲ့ပညာတွေကိုကုံစီအောင်ရလိုက်တာအဖေတယောက်ပဲရှိရဲ့အဖေပညာကိုလက်ဆင့်ခံပေးဖို့မင်းတယောက်တည်းပဲရှိရအဖေမင်းကိုတင်ပေးခြင်းနဲ့ဒါပေမဲ့မင်းစိတ်ဆန္ဒရှိမှယူဖေကျွန်တော်ဆုံးဖြတ်လိုက်ပြီအဖေပညာကိုကျွန်တော်အမွေယူမယ်ဒါမှအဖေသားกว่าအမွေခံမဲ့သားกว่าထိုအချက်ဆက်ပြီးတော့ဖခင်ရာအချင်းရည်ရသလိုတင်ကြားပေးလေရောတယ်မိုးမောင်လဲတော့ပညာရောစနစ်တကျတင်ယူတက်မြောက်ခဲ့ပေမဲ့ဖခင်မှာစိတ်မချအောင်ရှိလေရောတယ်တနေ့ဖခင်ရာမောင်မိုးဒီညတော့မင်းရဲ့ပညာဆန်ကိုစမ်းရတော့မယ်စမွေးစစ်တဲ့သဘောလဲပါတယ်အဖေတေချာထောက်လန်လာတဲ့သတင်းတစ်ခုပြောပြမယ်ဒီလိုပူမြထွန်းလဲမှာဖူကပြားမိုင်တယောက်နေရယ်အဲ့ဒီမိမရတော်တော်လေးကိုချမ်းသာတယ်သူ့လင်ဖိုးကအင်္ဂလန်ပြန်သွားတော့တာယောကာယောအတွင်းပစ္စည်းတွေရောအဲ့ဒီမိမာယူပြီးခဲ့တာဒါပေမဲ့လွယ်မယ်လို့တော့မထင်နဲ့မုတ်ဆူမရဲ့ထုံးစံတိုင်းတိုက်ကိုလည်းတောကလောက်အကောင်းဆောင်နဲ့ခတ်ပြီးတော့မိခင်တတားနဲ့ပစ္စည်းကိုတင်းထားတာမိခင်တတားထားတဲ့အခန်းကလည်းသူ့အိတ်ခန်းနဲ့ကပ်ရမှာညာအိညာတာမှာလည်းတိတ်ပြီးအိတ်တယ်လို့မရှိဘူးဒါပေမဲ့အဖေကထမင်းချက်တဲ့မိမာနဲ့ပေါင်းထားတော့တိုက်အပေါ်တက်ကပြတင်းမောက်ကိုပိတ်ဖို့မိတယ်လို့လည်းဟထားလိုက်မယ်အဲ့ဒီပြတင်းမောက်နာမှာတရက်ပင်ရှိနေတော့အဲ့ဒီတရက်ပင်ရတက်ပြီးတော့ဝင်သွားရောမယ်အဲ့အိမ်နဲ့ရောက်တော့မှမိခင်တတာကိုရအောင်ရှာရွှေရည်စိမ့်တွေရှိရဲဆိုပဲဒါပေမဲ့
လူလေးရတတ်မှာဖိမာတော်မမိနဲ့ဘယ်တော့မှပစ္စည်းကိုအကုန်မယူခဲ့ရအောင်ထိုက်တင်တလောက်ပဲယူခဲ့ရမယ်ကြားလားစိတ်ချပါဖေညစနေနိုင်မထိုးမိမှမိုးမောင်နဲ့ဖခင်ရခီးလန့်ရောက်လာပြီးပူကပြားမရဲ့အိမ်နဲ့မလန့်မကန်တရက်ပင်အုပ်အုပ်တွေရောက်မှငြိမ်နေကြတယ်ဖခင်ရညောင်တို့ဘက်ကိုခီးထွက်မယ်လို့မိခင်ဒေါ်လာရှင်ပြောပြီးလွန်ခဲ့တဲ့နှစ်ရက်ကအိမ်ရထွက်လာပြီးရှေးကျော်ရက်ကတဲခုအိမ်တစ်ခုမှာငွေပေးပြီးတဲခုနေကြတာတဲခုအိမ်မှာတဲတဲ့အခါမှာဖခင်ရဲ့နာမည်မှာဦးစိန်ခိုးလို့ခေါ်ပြီးမိုးမောင်ရဲ့နာမည်မှာမောင်မြသားလို့မဲ့ခေါ်ထားကြတယ်မိုးမောင်နဲ့ဖခင်ရတရက်ပင်တွေရဲ့ပင်စီကိုကွယ်ရက်ပြီးတော့အချိန်မီစောင့်ကြည့်နေရတယ်ပလိတ်သား၃ယောက်ကနံပါတ်တုပ်တွေကမီရောစကားတီးတို့ပြောလျှောက်လာရင်လမ်းပေါ်မှာတင်နေရည်ရည်ကိုကြွေဝပြီးတော့ရှောက်လျက်ရှည်အိုင်ကိုတတိတာရှောက်နေလျက်ဘေးဘီကိုကြည့်ရှုရဲအာရုံယော့သွားကြတယ်မကြမီပါပဲမိုးမောင်တို့ကွယ်ရက်နေတဲ့တရက်ပင်အုပ်ကိုကြော်ဖြတ်သွားပြီးအနော်ထားလမ်းဘက်ကိုချိုးဝင်သွားတယ်ကဲမောင်မဒါဟာမင်းရဲ့ပွဲဥထွက်ပဲပွဲဥပွဲကောင်လုတ်ပြီးတော့ဖခင်ရပြောလျက်မောင်မလည်းအဆင်သင့်ဖြစ်ပြီးတော့လက်တစ်ဖက်ကိုကူးလိုက်တယ်ပူကပြားမရဲ့ခြံပေါ်ပြေးကပ်လိုက်ပြီးနေလေတေးချာကြည့်တာရဲ့တန်ဆူးချိုးပြက်နေအပောက်ကိုရှာလိုက်ရတယ်ပြီးတော့အရေးအချီကိုကြည့်ပြီးတော့အကျဉ်းချင်းလေးကျင့်ထားတဲ့အာယုံနဲ့ခန်းစားနေကိုတုံးပြီးအန်ရဲ့ကိမကင်ကိုကြည့်လိုက်ရတယ်တန်တရားဖြစ်စရာဘာမှမရှိရာကြောင့်ခြံထဲကိုဝင်လိုက်လေပြီးတော့ပြတိပေါက်နာတရက်ပင်ရဲ့ပင်ချေကိုလေခနဲ့ပြေးကပ်လိုက်ပြီးတော့တွေ့တက်သွားရတယ်ပြတိမောင်နာတက်ကားရောအသက်မပြေအောင်ရှောက်သွားပြီးတော့ပြတိမောင်ကိုအသားလေးဆွဲလိုက်လေဟာအလိုက်တင်ပွင့်လာတယ်ပြတိမောက်ဖောင်မော်လှမ်းတက်ပြီးတော့အိမ်ထဲဝင်လိုက်တယ်။ပြီးတော့မိကန့်တတအခန်းကိုမှန်းသွားပြီးအကဲခတ်ပြီးတော့ထိုအချိန်မှာကဲ့ရဲ့အခန်းကဟောက်နေတဲ့အတန်ကြားနေရ။ဖိုကပြားမိုင်အိတ်ခန်းဖြစ်မယ်လို့တွက်ဆပြီးတော့မိုးမောင်ရက်နေတဲ့အခန်းရဲ့တော့ကလောက်ကိုလက်နဲ့ဆန်းကြည့်ပြီးအသင်းပါလာတဲ့တန်ချောင်းလေးကိုတော့ပေါက်ကထည့်ပြီးတော့လှည့်ပြလိုက်တယ်။ပွင့်သွားပြီးတကောက်အတန်မမြောင်ဖွင့်ပြီးတော့အထက်ကနေပြန်ပိတ်လိုက်တယ်။ဗီယိုကြီးသုံးလုံးနဲ့မိကန့်တတကိုတွေးလိုက်ရတယ်။အသင်ပါလာပစ္စည်းကိုထုတ်ပြီးတော့ကျူးစားလိုက်ရာတိတ်မကြမိပါပဲမိကန့်တတာပွင့်သွားလေတော့တယ်ပါလာရဲ့အိတ်ကိုထုတ်ပြီးတော့ပစ္စည်းအချို့အမြန်ထည့်တယ်ဖခင်မာတဲ့အတိုင်းအကုန်မယူပဲတဝက်ပဲယူလိုက်တယ်ပြီးတော့မိကန့်တတာကိုပြန်ပိတ်လိုက်တယ်ထိုးနောက်လာလန်းအတိုင်းပြန်ထွက်လာပြီးပြတင်းပေါက်ပေါင်ကတစ်ဆင့်တရက်ပင်ပေါ်တက်ပြီးတော့အချိန်နဲ့အကဲခတ်ပြီးဆင်းလာတယ်ပုံမြထွန်းလန့်တရက်ပင်အုပ်အောက်ရောက်တဲ့အခါမှာမောင်မိုးအဆင်ပြေရဲ့လားအလုံးအဆင်ပြေရဲ့အဖေတွားကြစို့နေအောင်ကွာအပေါ်ကအင်ဂျီအနက်တွေချုပ်ပြီးတော့ဟောဒီအင်ဂျီတွေလဲလိုက်နေအောင်စလုံးအနက်တွေနဲ့လူမြင်လို့ရှိရင်မတင်ကဖြစ်စရာစိုးမာတော့အဝေးလဲလိုက်တယ်မနက်3နာရီမှာအင်ရောက်တဲ့အခါမှာမိခင်ကိုနှိုးပြီးတော့တကားဖွင့်ကားရတယ်တအဖာနဲ့အကုန်တရီဖြစ်လျာခုလိုအချိန်မီးဝင်ထွက်သွားလာနေအောင်ဘေးအိမ်တွေကလည်းသိပြီးသားဖြစ်တဲ့အတွက်စိုးရင်ချင်းမရှိကြလူလေးမောင်မွေမင်းကတော့ပွဲဥအောင်ပါပြီကွမိုးမောင်အနေနဲ့ဖောက်ထွင်းဝိဇ္ဇာတရားပြပြပြင်းဖြစ်လာတဲ့အခါမှာဖခင်လည်းအသက်ကြီးလာတာကြောင့်အနားယူနေလေတော့တယ်ဖခင်ကအရင်ကတည်းကဖောက်ထွင်းမှုတွေပြုလုပ်ရမှာညံ့ရမယ့်ချက်ကောင်စောင့်ပြီးမှပပနိုင်လုပ်လို့ရှိလေရတနေ့မှတစ်ချိန်နှစ်နေ့မှတစ်ချိန်လောက်ပဲဖောက်ထွင်းတတ်လေရတနေ့မိုးမောင်ကစပါးကုန်တယ်နဲ့စကားပြောဖို့ထွက်လာတယ်သူကကုံတယ်ဝတ်တယ်လို့အကြနာဝတ်ပြီးတော့မိတ်ဆွေဆန်ကုံတယ်တွေစပားကုံတယ်တွေကိုလိုက်ရှာရတယ်။ဝိုင်းထိုင်မှတ်လောက်သားလောင်ဆော်လွတ်လိုက်။အတန်နီကစူညံထွက်လာလေရာမိုးမောင်အနောက်လှည့်ကြည့်လိုက်တော့လူအုပ်စုတစုကဘုံကျောင်းနဲ့မနေမွေမှာတယောက်ကိုဝိုင်းထိုးချိန်နေရယ်။ဘလို့ကြောင့်ဝိုင်းပြီးတော့ထိုးချိန်နေရတော့မိုးမောင်လူတယောက်ကိုမေးလိုက်တယ်။တခိုးဗျခပိုင်းလိုက်ကောင်တွဲတော့လဲတွဲပေါ့ဗျာ။တို့ကြလက်လွန်ပါလို့လူတက်မှုနဲ့ထောင်နဲ့ဆန်ကုန်ရအောင်မယ်။ဟိုးစီရတို့မိုးမောင်ကအော်လိုက်တော့ထိုးကျိတ်နေလူရက်သွားကြတယ်။ဟာကိုမိုးပါလား။အော်ကိုညူတို့ကိုပေါ်တို့ပါလား။အတန်ကြာအောင်တော့ကို့လူတို့တော်တော်ကြလက်လွန်မှာဖြစ်လို့ရှင်းရခတ်နေအောင်မယ်နော်။ပလိတ်လက်တာအပ်လိုက်ပါဗျာ။ဒါကြောင့်တခိုးကိုချုပ်ပြီးတော့ဖုံးလက်ကတည်းကိုခေါ်သွားကြတယ်။မိုးမောင်လည်းထိုးနေရစပားကုန်တယ်တွေဆန်ကုန်တယ်တွေနဲ့အလုတ်ကိစ္စပြောပေး။နေနေဆောင်မှပြန်လာတယ်။အိမ်ပြန်ရောက်လာတော့အိမ်ရှိမှလူတွေဝိုင်းအောင်နေအောင်တွေးလိုက်ရတယ်။ဘာဖြစ်လို့တော့ဘာကြီးအောင်မောင်ရဲ့။ဟာမောင်မိုးပြန်လာပြီကွ။မင်းအဖေတယောက်တော့ဆုံးရှာပေါ့။ရုတ်တရက်လေးဖြတ်သွားတယ်ထင်ပါရဲ့လူလေးရဲ့။ကဲမင်းအမေမက်လိုက်ရှင်ဖြောင်းပြလိုက်ရော
သူလည်းကောင်းကောင်းကြက်မာတာမဟုတ်ဘူးမလားမိုးမောင်အိမ်ပေါ်တက်လာလျာလမ်းထဲကအိမ်ကြီးချင်းတွေကလမ်းဖက်ပြီးရယ်မိခင်ကြီးထော်လာရှင်လဲตายิมิ้นอภิอุจีบาวกวยมูหมောက်แลตาอินเดเมียฉิดะพ่อเกินอยู่จีบิ่อเมี้ยยี่วีจ่ามีลีรอเรโทนามิ้นเกินเยยอกาแลตะเพียๆซาอ้าวบาเป็ดลาบิ่อนาวซอติ้งบาตวากะยาเรพ่อเกินซอมุตะนิดตอมะเป็ดเฉิงมามิ้นเกินแลซ้องบาตวากะยาเรมูหมောက်ลอกะอเลมาตะกาวจั่วอภิดุติยะอะเจิงยอกขะยาเรตะนี้ปิ๊งปิ๊งชิยาเนยะทางาบิဟောင်ကောင်ပြိုပွဲစရုံထွက်လာတယ်။နနေဆောင်အချိန်အောင်မှအိမ်ပြန်မိုးလက်စတပ်ပြီးတော့ပေါက်ဖို့ဘယ်လောက်ကြလဲ။ငွေရှင်းပြီပါပြီ။ဟာပေါက်ဖို့မင်းထောင်ကဲကိုမေးပါအောင်ငွေမရှိသေးဘူးလေ။မေးမရဘူး။ဆရာရဲ့မိတ်ဆွေကရှင်းသွားတာ။ဟိုဝဲမှာထမ်းပြီးတော့အရက်နေနေတောက်သွားလို့ပါ။ဟာဘသူများပါလဲ။ငါလည်းတတိမထမ်းမိလိုက်ပါလား။မိတ်ဆွေဆိုလည်းနှုတ်ဆက်သွားတင်တာပေါ့။သူ့နာမည်တက်ခေါင်လို့ပြောလိုက်ပါတယ်။อ๋อชิมบิบิซอละปิ๊ยอบ่กว่าเก๋ถ้าซวยงาตั๋วอยู่ปอกพอนอกตะนี่มาอีอภิเพชกูเมี่ยวบาลีเด้พ้าเกินอมวยไปแกผอกทวินเวสาอัตตกูอะต้องมะฉะราจาราจามิมิยาลุบพอซะติ๋นลุบชายาเด้ท้องสั่นไดตะเด็งนี่อูอิงถอกลั่นยาเด้ตะโยผิงซะริเนี่ยลั้นจู่ลั้นน่ะอะแน่ตวาเนี่ยกะล้าลีริอ่ะอะก้องซงดอตะเด็งตะมาริผิดลีเด้อะกูแลผิงซะปุบปุ่ยเสียยาเด้ตะเด็งอ่ะเส้นဝင်ซะเสียอะก้องซงเด้လမ်းမတော်ကနှစ်ထပ်တိုက်တလုံးမှာတရုတ်လောင်းကစားဝိုင်းတစ်ခုရှိရယ်ထူလောင်းကစားဝိုင်းမှာဂျင်ဝဲဖောင်းဝဲကိုမီဝိုင်းနဲ့အစုံရှိရတဲ့အကောက်ကြီးတညအောင်ထောင်ကနန်းနောက်ထီရတာ၃နာရီထိုးရင်လောင်းကစားဝိုင်းတို့အပီးတက်ပြီးတော့အားလုံးပြန်သွားကြတာထိုးအချိန်မှာလောင်းကစားဝိုင်းထောင်နဲ့လော်ပန်တရုတ်ကြီးကထောင်ကြီးကွေ့မှနေရင်မရေငန်ရုံသွားပြီးတော့အိတ်လျော်တယ်ပုပ်ပွေတရင်အရာဆိုရင်တော့တရုတ်ကြီးရဲ့မိခင်တတာထဲမှာအပေါင်းဆုံးရွှေရည်တွေတော်တော်များများရှိလိမ့်မယ်မိုးမောင်လည်းစိတ်ဝင်စားလေရာစံကုန်တဲ့တရုတ်တွေရီစီမှာထပ်မံစုံစမ်းပြီးတော့လမ်းမတော်ကတရုတ်ကြီးတာဝင်ပြီးတော့ဖိတ်ကစားခြင်းပြုရတယ်တလားခန့်ကစားတဲ့အခါမှာအိမ်ဝင်ဝင်ထွက်ဖို့လမ်းကိုတွေ့လာတယ်လောင်းကစားဝိုင်းတွေပြီးရဲ့၃နိုင်ကြကြောမှာအိမ်ထဲဝင်ပြီး၅နိုင်မထိုးမီပြန်ထွက်နိုင်ရမယ်လို့သတ်မှတ်လိုက်တယ်၃နိုင်ကျော်တော့တရုတ်ကြီးကမိွေအားလုံးပိတ်ပြီးတော့တော့ခတ်ပြီးသူ့ရဲ့ကားလေးကိုဆက်နှိုးပြီးမောင်းထွက်သွားလေ။မိုးမောင်သူ့ရဲ့လှုပ်ရှားမှုတွေကိုမြင်နေရတယ်။အချိန်ကြာတာကြောင့်မိုးမောင်လည်းတိုက်တကားဝပြေးကပ်ပြီးတောကလောက်ကိုဖွင့်လေ။အလွယ်တကူပဲဖွင့်လေ။ပြီးတော့အပေါ်တက်ကိုတက်လာတယ်။မိကန်တတာထားတဲ့အခန်းဝင်ပြီးတောကိုဖွင့်ရတယ်။15မိနစ်ကြာတော့မိကန်တတာတော်လည်းပွင့်လာလေ။ထို့နောက်ပါလာအိတ်ထဲကိုရွှေရည်ပစ္စည်းကိုကျုံးထည့်လေ။ပြီးတော့ခြေရလက်ရမကြံအောင်စစ်စစ်ပြီးတော့လာလန့်အတိုင်းဆင်းလာတယ်။အတွင်းတကားပြန်ဖွင့်တော့ပြန်ပိတ်အပြင်တကားပြန်ဖွင့်အပြင်ရောက်တော့တော့ပြန်ပိတ်တော့ပေါ်မှာလက်ရမထင်အောင်ရှည်စွထားတဲ့အဝင်နဲ့ပုတ်ပစ်ခဲ့ရသေးတယ်။ပြီးမှမှောင်ရဲခုပြီးတော့ခတ်တုတ်တုတ်လာခဲ့ရတယ်။စူးစူးပေါင်းနိုင်ဝတ်တောင်းမကြဘဲကိစ္စပြီးသွားလေရဲ့။မိုးမောင်လမ်းမတော်အတိုင်းလျှောက်လာပြီးရနာကျုံးလန့်ချိုးဝင်လိုက်တဲ့အခါမှာနောက်ကယထာတစီလိုက်ပါလာအောင်တတိထားတယ်။တူတော်ယထာကြောက်တက်ပြီးတော့ရှေ့ကိုဆက်မသွားပဲရက်လေတယ်။အိုမိုးမဟုတ်လားလာယထာဘောတက်ဟိုနောက်မှာပက်ထရောင်နေလဲ့လာနေပြီ။မင်းဘာတူလဲ။ကျွန်တော်တက်ခေါမှာဟိုတကကမ်းနားမှာလူတွေဝိုင်းထိုးတော့ဟာကိုမိုးကယ်လိုက်တယ်ခပိုင်းနိုင်လေ။ယထာကမိုးမောင်ရဲ့လမ်းညွှန်မှုနဲ့ပန်းစိုးရနဲ့ကြွေမောင်းလေတယ်။ဘူတာအနည်းရောက်တဲ့အခါမှာယထာကိုရက်ခံပြီးတော့တက်ခေါကိုယထာကပြီးတယ်။တက်ခေါကယထာကမျိုးပဲနောက်နေမှာဟောင်ကောင်ပျော်ပွဲဆိုင်ရောမှာပြာတိုက်ပါလို့ဆိုတာကြောင့်ချင်းလိုက်ရတယ်မိုးမောင်ဒီနေ့ယူလာတဲ့ပစ္စည်းတွေမှာများလွန်းနေတာကြောင့်အံ့ဩသွားမိရတယ်နောက်တနေ့မှာတော့တက်ခေါင်နဲ့ချင်းလာတဲ့တိုင်းဟောင်ကောင်ပျော်ပွဲစရုံရောက်လာတယ်ကိုမိုးကျွန်တော်ဒီမှာဗျဘလို့လဲမင်းဒီနေ့ရထားမထွက်ဘူးလားကျွန်တော်ရထားမောင်းတာမဟုတ်ပါဘူးကိုမိုးရတခါတလေကျွန်တော်အတိတ်တရားရထားကိုညဘက်ယူပြီးရှောင်းမောင်းတာကျွန်တော်အလွတ်လွတ်ဖို့ယူထားတာရှင်းရှင်းပြောရရင်တော့ရထားမောင်းခြင်းအောင်ဆောင်မရောလေရင်လစ်တလို့အလစ်တုပ်ပေါ့ဒီလိုလားတတမနေညာတော့ငေါ့ပမာမြင်လိုက်လို့လိုက်လာတယ်ကျွန်တော်ကိုမိုးအိမ်ထဲဝင်သွားကြရတွေ့လိုက်တာကျွန်တော်ကအဲ့ဒီချိန်ဝါကပြန်လာလို့စောင့်မျှော်လိုက်ပို့တာဗျတခါတလေမှချင်းနိုင်လိုက်လို့ရမှုယူနေတော့ကျွန်တော်အလုံးလုံးလို့ရတာပေါ့ဗျာရှက်သားပေါ့အတွဲတင်ပေးရင်နဲ့နှိုက်ထားလိုက်တာပေါ့မနေညာကတော့ချင်းဝါကနည်းနည်းစော်ပြီးပြီးသွားပုံပဲကျွန်တော်ကတော့လော်ပန်ကြီးအောင်ကားမောင်းပြီးထွက်သွားပြီ
အဲ့ဒီမှာကိုမိုးတိုက်တကောက်ကွာတာကျွန်တော်တွေးလိုက်တယ်လေအဲ့ဒါကျွန်တော်လဲမှောင်ရင်းမှာယထားရက်ပြီးတော့အချင်းနေစောင့်ကြည့်နေရဗျနိုင်ဝက်လောက်ကြတော့ကိုမိုးပြန်ထွက်လာပြီကျုံကြီးလမ်းဘက်ကိုထွက်တာတွေ့ရကျွန်တော်ယထားကိုမောင်းမိလိုက်လာတာမိတဲ့အောင်မှာကိုမိုးကလှည့်ကြည့်လှည့်ကြည့်နေမလားတီးတော့မှကိုမိုးမန်တီးသွားတာကျွန်တော်ကိုမိုးကဟိုတခါကဲကဲတော့လေးစားရတယ်လေအဲ့ရောမှာအားလုံးကရက်လိ
ောက်တော့မင်းထောင်ကြလာကြတာဗောကိုမူရဲ့တလာတယ်ပါဒါထက်မင်းကဘယ်လိုထင်လဲအဲ့တိုက်တယ်ရောငါဘာဝင်လုပ်တယ်လို့ထင်လဲကိုမိုးရာတက်ခေါင်တော့ကိုမိုးလိုပညာမတတ်လို့ခိုးဝှက်စနေရတာဗောကိုမိုးလိုတာလေတော့ရအရာမထင်အောင်ဖွင့်တယ်လို့တော့ဘယ်ပြောကောင်းမလဲဒါမဲ့တခိုးတက်ခေါင်ကလူညံ့တော့မဟုတ်ဘူးကိုမိုးဒီမနေ့ပဲလမ်းမတော်ဘက်မှာစုံစမ်းမိပြီတရုတ်လော်ပန်ကသူ့တိုက်ဖောက်တွင်းခံရတာမနေ့9နိုင်လာမှတည်ရဲ့ဗျပလိတ်ကိုတိုင်လိုက်လို့အိတ်တိုက်အိမ်ရှိမှလေခြေကျုံလိန်နေရပဲရွှေရောငွေရောတော်တော်ပါသွားတယ်နေပေါင်းတက်ခေါင်ကမင်းရဲ့ငေါ့အချက်ကမျိုးငွေညစ်ချင်လားပူးပွင့်လင်းလင်းပြောလေမဟုတ်ရပါဘူးကိုမိုးရကိုမိုးရတပည့်ခင်ချင်လို့ပြောနေရပါကျွန်တော်တပည့်အဖြစ်လက်ခံမိပါဟာဟိတ်ကောင်ထားစမ်းတက်ခေါင်ကကျမ်းမင်မော်ဖြတ်ကနေစင်မီတူထောက်တော့အေးတပည့်ခံတာတော့လွယ်တယ်တက်ခေါင်ဓမ္မငါတို့အလုပ်တွေကသစ္စာရှိဖို့တိတ်လို့ရတယ်နင်းလဲညလူတယောက်ပဲမလားဟုတ်ပါရဲ့ကိုမိုးရကျွန်တော်ကိုမိုးတပည့်အဖြစ်လက်မခံခင်မှာအမျိုးမျိုးစမ်းကြည့်နိုင်ပါတယ်စိတ်ကြင်နာမှာလက်ခံပါဗျအေးလေသစ္စာရှိပြီးရပါပဲသစ္စာမရှိတော့လဲမရှိတလို့ပေါ့ကွာစိတ်ချပါဗျကျွန်တော်တစ္ဆာမရှိရောလဲမရှိတယ်လို့စီရင်မော်ဗျာထိုနေ့ကဟောင်ကောင်ပြောပွဲဆိုင်ရောမှာတပြော်တပားစားတော့ကြပြီမိုးမောင်လည်းတက်ခေါင်ခေါ်ပြီးတော့အိမ်ကိုပြန်ခဲ့လေတော့တယ်မိုးမောင်ရဲ့အိမ်ကခါတိုင်းလို့၆တွင့်မနေတော့ပဲစကားပြောဖို့တယောက်ရှိလာတာကြောင့်စူးစူးပြေးပြေးဖြစ်လာလေတော့တယ်သို့တော်မိုးမောင်ကအရင်လိုမဟုတ်တော့ပဲအနောက်အဖွဲလေးတစ်ခုရှိနေပြီကြောက်စရုပ်အနည်းရှိအိမ်မိတ်တလုံးမှာဖွင့်ထားတဲ့အမေထွေးထမင်းဆိုင်ကမိဘတွေမရှိတဲ့အချိန်ဆပြီးတော့နေရင်းစားနေကြဆိုင်ကံတော်လေးအမေထွေးဆိုရင်ယထာသမားတွေတစီသမားတွေအားလုံးတည်ကြတယ်အမေထွေးမှာလွန်စွာချောမောလာပါတဲ့ပန်းနွယ်ဆိုတဲ့တူမတယောက်ရှိရောလဲထမင်းပို့ပြီးတော့ရောင်းကောင်းတယ်မိုးမောင်အသက်က30ရှိပြီဖြစ်လို့ပန်းနွယ်ရဲ့အသက်က20လောက်ပဲရှိလေရာအသက်10နှစ်လောက်တော့กว่าတယ်ပန်းနွယ်ပိုးပန်းတဲ့ယောက်ျားတွေမှာအများပြလာလေရာအဆင့်အတန်းလဲအမျိုးမျိုးပါလေတယ်ထိုးသူတွေရဲ့မှာအမြဲတီတီတက်တက်နေတဲ့မိုးမောင်ရောမှပန်းတွေကမြစ်တာတုတ်ပြန်နေတယ်။တမီးစားဖြစ်လို့တစ်နှစ်ပဲရှိလာပြီ။မိုးမောင်နဲ့ပန်းတွေရဲ့တည်ရင်တစားတစားနဲ့တိလာတဲ့အခါမှာပန်းတွေပိုးပန်းနေသူတွေကတဖြည်းဖြည်းရှောင်သွားကြတယ်။တနေ့မိုးမောင်နဲ့တက်ခေါင်တော့စိမ့်မကိုက်ကြောင်းရင်းနာမှာလမ်းလျှောက်နေစဉ်ရှေ့ရလူ3ယောက်ပိတ်ရက်လိုက်တယ်။ကိုလူတို့ဘာလုပ်တာလဲ။ဘာသဘောလဲ။ဘာသဘောလဲဆိုတာပြီးရင်သိရမယ်။မင်းတို့နှစ်ယောက်တည်းကုံတဲ့ကိုမိုးဆိုတာဘယ်ကောင်လဲ။ငါပဲဘာကိစ္စလဲထမင်းဆိုင်ကအမေထွေးတူမှာပန်းတွေနဲ့ရီစာဖြစ်နေရဆိုငါတို့ဆယ်ရာဆက်တထေးသားမောင်နှမ်းမြန်ကကလေးမလေးကိုကြိုက်နေရမကြခင်မှာရွှေရွှေစိန်တွေနဲ့တင်တော်မှုစဉ်းစားထားတာသူမိဘတွေဖွင့်ပြောတဲ့အခါမှာမင်းကကုံတရာပွဲစားရောင်နဲ့ကလေးမလေးကိုလေပြားဖို့ကြံမနေနဲ့အသက်ပါပါဝါမယ်အော်မင်းတို့ကဆက်တထေးသားအမျိုးရုပ်ကောင်ငားထားတဲ့လူမတ်တွေကိုစမ်းကြည့်လေမိုးမောင်တို့လူမိုက်တောင်ယောက်ကဝင်တိုက်လေတော့တယ်နောက်ဆုံးမှာတော့လူမိုက်တွေလည်းရိုင်းတိုင်ရိုင်းတို့နဲ့ထွက်ပြေးရလေတော့တယ်မိုးမောင်တို့နှစ်ယောက်လည်းထိုနေ့ကအမေထွေးစာရောညစာစာဝင်မရောက်တော့ပဲအိမ်ကိုပဲတန်းပြန်လာပြီးမျက်နှာတန်ရာတွေကိုရှည်နွေးပတ်ကက်ရတယ်သို့တော့မိုးချုပ်စအစိမ်မှာပန်းတွေအိမ်ကိုရောက်လာတယ်ကိုမိုးတို့အရိုက်ခံရတယ်ဆိုပန်းတွေကဘယ်လိုသိရလဲဆိုင်မှာထမင်းလာစားပေးတဲ့ဇာကြီးကိုပေါ့ပြောလို့သိရဟင်ညနာမှာလဲဖူးလို့ပါလားကိုတက်ခေါင်ပါပဲလားကျွန်တော်နေတာပါတဲ့မပန်တွေဆရာမို့တာရှင်နွေးပတ်လေးကပ်ပြင်ကောင်းမယ်ဗျဘလို့ကနေဘလို့စဖြစ်တာလဲကိုတက်ခေါင်ရဲ့ဘလို့ဖြစ်ရမလဲမပန်တွေမပန်တွေကိုလာပြီးတော့ရီတက်တက်လုံးနေနမ်းမြိုင်ပေါ့လူမတ်တွေငားပြီးတော့ချင်းကြောက်ခိုင်းတာလေအိုးဖြစ်ရလေပန်းတွေကြောင်ဖြစ်တာ哦ကျွန်တော်တို့နေအောင်ပြန်ထိုးလိုက်တာလဲအဲ့လူမတ်တော်ရောက်ခွေပြီးတော့ကြံရိတ်ခဲ့တာပါမပန်တွေတော်သေးရပါနိုင်အောင်ထိုးနိုင်လို့ပေါ့နှုတ်မဟုတ်ရင်တော့ဘယ်ထိအောင်နိုင်ကျင့်မယ်မသိဘူးနော်ပန်းတွေကိုမိုးနေတာဝါပါပဲကိုမိုးလည်းပန်းတွေကိုတိတ်မကြခင်မှာလက်ထမဖြစ်မယ်ထင်တယ်ကိုမိုးတပေါ်ပါ
ပန်းနွယ်တူတူလေးပြောလိုက်ပြီမယ်မိုးမောင်ရင်ထဲမှာတော့ပဲတင်ထပ်ပြီးကြံနေလေတော့တယ်ကဲပန်းနွယ်မိုးချုံနေပြီကိုမိုးနဲ့တက်ခေါင်လိုက်ပို့မယ်ထို့နောက်ပန်းနွယ်ရောအမေထွေးစီကိုပြန်ပို့ပေးကြတယ်ထို့တဲ့င်းကိုကြားတဲ့အမေထွေးကလည်းစိတ်မကောင်းဖြစ်သွားပြီမောင်မိုးရဲ့နုနေအောင်မြင်မြန်သာလက်ထပ်လိုက်ပါတော့ဟဲ့ကြာလေငါ့သူမမရံများလေးဖြစ်တော့မှစိုးရင်မီရဲ့ကွကျွန်တော်စီစဉ်ပါမယ်အမေထွေးဒီတခါအယောင်းဝက်လေးကောင်းလို့ငွေစားလေးရွှင်တဲ့အချိန်မှာပန်းနွယ်တင်းနောက်တက်တယ်လက်ထပ်ယူပါမယ်အေးအေးကောင်းတယ်ကြိုးစားကွယ်ကြိုးစားဝမ်းတာပါတယ်လို့အမေထွေးကပြောလိုက်လေမိုးခေါင်နဲ့တက်ခေါင်လည်းအမေထွေးကိုနှုတ်ဆက်ပြီးတော့ပြန်လာခဲ့ကြတယ်ဒီနေ့မှတက်ဆက်ပေးသွားတဲ့ Lefnit တန်ဟိတ်နဲ့လူဆိုးကြီးမိုးမောင်ဆက်စလန်လေးရဲ့ဒုတိယပါအောင်နာဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်